ဘလောက်လဲလို့မေးရင်မြန်မာနိုင်ငံသား392ဦးထက်မနည်းသောလူပုဂ္ဂိုလ်သို့မဟုတ်အမည်နာမဟာ392ဦးထက်မနည်းသောအမည်နာမသို့မဟုတ်လူပုဂ္ဂိုလ်ရာအခန်းပေါင်း392ခန်းတိဝယ်ခဲ့တယ်ဒီ၄လအတွင်းမှာ2024 ၄လအတွင်းမှာဝယ်ခဲ့တယ်အဲ့ဒီအတွက် Thai Baht ဝယ် 2.21 billion Thai Baht 2.21 billion ဘိုးဝယ်ပလိုက်တာဒီ 2.21 billion ကိုဘယ်လိုလွှဲလိုက်တာလဲဘာနဲ့လွှဲတာလဲခွန်တီနဲ့လားတရားဝယ်လားဘာနဲ့လွှဲတာလဲကျွန်တော်အဲ့ဒါကိုလည်းသိချာရှင်းရှင်းလင်းသိချင်တယ်အစိုးရကမေးခွန်းထုတ်တာရှင်းရှင်းလေးပဲခင်ဗျားတို့ဘယ်လိုလွှဲတာလဲခင်ဗျားတို့သိလားကျွန်တော်လည်းမသိဘူးခင်ဗျားတို့ဟိုသိမယ်သိရင်ပြောပါဘယ်လိုလုပ်တာတော့ဘူးလို့hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ big boss reaction channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့နေ့လေခင်မာတော့ပါနော်ဒီ link တွေရှိနေတာဖြစ်ပါတယ်ပထမသတင်းကပါလဲဆိုတော့ရေပြက်ဒေတာပါပေါ့နော်မဟာပြူဟာကြတဲ့ထိုးစစ်တွေစတင်ပြီးတော့အစိုးရတိုက်ပွဲစတင်ဆင်နွှဲမယ်လို့ဝင်ကြီးဦးရီမွန်ကထုတ်ဖော်ပြောကြားလိုက်တယ်ဆိုတဲ့သတင်းရယ်နောက်ထပ်စစ်ကောင်စီကပါနော်သတင်းမတွေဖျက်ပြီးတော့ပါနော်ဒီဂျင်းသတင်းတွေထုတ်လွှင့်ပြီးတော့ဒီ online ပါပေါ့နော်သတင်းတိုက်ပွဲတိုက်စစ်ဆင်နေတယ်ဆိုတဲ့သတင်းလေးရယ်နောက်ပြီးတော့နောက်ဆုံးပါပေါ့နော်ကြော်မင်းပြောထားတယ်ထိုင်းနိုင်ငံမှာမြန်မာနိုင်ငံသားတွေပေါ့နော်ကွန်ဒိုဝယ်ရဲ့ကိစ္စတွေပေါ့မူတည်ပြီးတော့ပေါ့နော်ဒီသူတို့ကစောင့်ကြည့်နေတယ်ဆိုတဲ့အကြောင်းရယ်နောက်ပြီးတော့ထိုင်းနိုင်ငံမှာဒီဖုန်းနံပါတ်နဲ့ပေါ့နော်ကိုယ့်ရဲ့ကိုယ်ပိုင်ဖုန်းနံပါတ်တစ်ခုမှာဒီဘဏ်ကတ်လုပ်တဲ့ဟာပေါ့နော်ဖုန်းနံပါတ်နဲ့ဒီဘဏ်ကတ်နဲ့မကိုက်ဘူးဆိုရင်ပေါ့နော်သူတို့ပြန်ပြီးတော့ဒီဘဏ်ကတ်ကိုပြန်ပြီးတော့ဖြုတ်သိမ်းမယ်ဆိုတဲ့သတင်းလေးပေါ့နော်အဲ့ဒါကြော်မင်းပြောထားတဲ့သတင်းလေးပေါ့ကျွန်တော်ကြည့်အောင်ဖြစ်ပါရင်နော်အရင်ဆုံးဒီနေ့လေမှာတက်လာတယ်သတင်းနှစ်ပုတ်ကျွန်တော်တစ်ချက်လောက်သွားကြည့်အောင်နော်โอเคပထမဆုံးသတင်းကတော့လူသက်မြန်မာစစ်အုပ်စုထံသို့စစ်လက်နက်လောင်စာဆီရောင်းချမှုနှင့်စစ်ဘက်ဆိုင်ရာလက်ရှိမှုများကိုချက်ချင်းရပ်ဆိုင်းရန် GFM အိန္ဒိယကိုတောင်းဆိုလိုက်ပါတယ်တဲ့အဲ့တော့ဒီအိန္ဒိယရဲ့လူအိန္ဒိယမဆန်တဲ့လုပ်ရည်တွေပေါ့နော်ဒီမှာရတန်းရပ်ဖို့ GFM တောင်းဆိုရင်ဆိုတဲ့သတင်းလေးပဲဖြစ်ပါရနော်โอเคနောက်တဲ့တပုတ်ကတော့ရင်းမပင်တွင်စစ်တပ်နဲ့ရဲစစ်ကြောင်းကိုတိုက်ခိုက်မှုဒူရဲအုပ်တဦးပါဝင်ရဲ6ဦးဝင်ငါဖြစ်ပြီးတော့လက်နက်6လက်နက်ခဲနဲ့ရရှိတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရနော်ဒီမှာ basic ရမယ့်လက်နက်တွေဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်အဲဒီဝင်ကြီးဥယျာဉ်မုံကဒီအစိုးရတိုက်ပွဲတိုက်တော့မယ်ဆိုတဲ့အကြောင်းကိုဘယ်လိုပြောသွားလဲဆိုတာကိုကျွန်တော်တို့တစ်ချက်လောက်သွားကြည့်လာအောင်နော်တိုက်ပွဲကိုဆင်နွှဲရမယ်လို့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကာကွယ်ဝန်ကြီးဦးရီမွန်ကတရားဝင်အသိပေးပြောဆိုလိုက်ပါတယ်။အမတ်တေစစ်တွေကမကွေးတိုင်းကုတ်ကဲရုံးကဦးစီးကျင်းပါတဲ့ NCO အချက်တင်တဲ့အပတ်စဉ်နဲ့တင်းတန်းဆင်းပွဲကိုပေးပို့တဲ့တဝန်လာတဲ့မှာကာကွယ်ဝန်ကြီးဦးရီမွန်ကအခုလိုထည့်သွင်းပြောဆိုလိုက်တာလည်းဖြစ်ပါတယ်။အဲဒီတဝန်လာတဲ့မှာမြန်မာနိုင်ငံမြောက်ပိုင်းကနေတောင်ပိုင်းတိကျယ်ပြန့်တဲ့နယ်မြေတစ်လျှောက်မှာလှုပ်ရှားတိုက်ခိုက်နိုင်နေပြီးဖြစ်ပေါ်လာတဲ့နိုင်ငံရေးနဲ့စစ်ရေးအခြေအနေတွေအရမကြာခင်ကာလမှာဒုအင်အားကိုတိဆောက်ပြီးမြေပြန့်နေတဲ့မဟာဗျူဟာထိုးစစ်ကိုစတင်တော့မှဖြစ်တယ်လို့လည်းဆိုထားပါဗျ။ဒီစစ်ရေးလိုအပ်ချက်ကိုကြိုတင်ပြင်ဆင်နိုင်ဖို့အတွက်အခုလိုတင်းနှံမျိုးတွေကိုနေရာနဲ့မှာစီစဉ်ဖွင့်လှစ်နေတာဖြစ်တယ်လို့လည်း NUG ကာကွယ်ရေးဝန်ကြီးဦးရီမွန်ကပြောကြားလိုက်ပါဗျ။ပြည်သူလူထုလိုလားတဲ့ Federal Democracy လွတ်လပ်မှုတရားမျှတမှုတည်ငြိမ်အေးချမ်းမှုတွေကိုဖော်ဆောင်နိုင်ဖို့လည်းအဆုံးသတ်တိုက်ပွဲဆင်နွှဲတော်မှာဖြစ်တယ်လို့ဝန်ကြီးကပြောပါတယ်။ဒေါ်လန်ရေးနဲ့ပြည်သူ့ကာကွယ်တပ်မတော်ဟာလက်နက်မရှိစစ်ပညာမသိစစ်ရေးအတွေ့အကြုံမရှိတဲ့အခြေအနေကနေပြည်သူလူထုတရက်လုံးရဲ့ပံ့ပိုးကူညီမှုတပ်မှုတပ်သားတွေရဲ့စွန့်လွတ်တိုက်ခတ်မှုတွေကြောင့်မြန်မာနိုင်ငံအနှံ့မှာလှုပ်ရှားတိုက်ခတ်နိုင်ပြီဖြစ်တယ်လို့လည်းဥယျာဉ်မုံကပြောပါတယ်ရှင်။ဟုတ်ပါတော့။အဲ့ဒါတရင်တော့ဘောနော်ဒီတစ်ခါမှာတော့တင်းသာရည်တန်းတဝယ်မျိုးအမတ်ရှိစစ်စင်ရေးကုတ်ကဲမှုဌာနချုပ်ကရဟတ်ရင်ထားရှိရနေရနဲ့အရာရှိတွေစုဝေးရအဆောင်ကို drone နဲ့ပုံကျဲတက်ခတ်ခဲ့လို့တဝယ်ပြည်သူလွတ်မြောက်ရေးတပ်ဖွဲ့ TPLF ကတာဝန်ရှိသူတို့ကပြပြပါရယ်မေလ16ရက်မနေ့10နာရီမိနစ်40လောက်မှာတဝယ်မျိုးတပြေးချောင်းကျေးရွာအမတ်ရှိစစ်စင်ရေးကုတ်ကဲမှုဌာနချုပ်ကအရာရှိဘိုင်းတွေစုဝေးရောက်ရှိရအဆောင်နဲ့ MI2 ရဟတ်ရင်နှစ်စီးရန်နာထားတဲ့နေရာကိုတော်လဲတပ်ဖွဲ့တွေက drone နဲ့ဘုံးကျဲတက်ခတ်ခဲ့တာလည်းဖြစ်ပါတယ်။အဲလိုတက်ခတ်ခံရပြီးတဲ့နောက်မှာအကြမ်းဖက်စစ်တပ်ဟာစစ်ရေးတုံ့ပြန်မှုအနေနဲ့အနီးနားကကျွာတွေကို120မမလက်လက်ကြီးတွေနဲ့ရန်တန်ပစ်ခတ်ခဲ့တာဖြစ်ပြီး MI2 ရဟတ်ရင်တစည်းနဲ့လည်းလေကြောင်းကနေနှစ်ကြိမ်ပစ်ခတ်ခဲ့ပါတယ်။ဒါပေမဲ့ drone စစ်စင်ရေးရဲဘော်တွေထိခိုက်မှုတစုံတရာမရှိခဲ့ဘူးလို့လည်း TPLF တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောပြပါတယ်ရှင်။ဒါတော့ရဟတ်ရင်ကိုဘုံကျဲတဲ့သတင်းလေးပေါ့နော်။အော်နောက်ထပ်သတင်းလေးရတာပေါ့နော်ဒီမှာကျွန်တော်တို့โอเคနောက်ထပ်သတင်းကတော့ပေါ့နော်သတင်းသူသတင်းမားတွေနဲ့စစ်ကောင်စီကဘယ်လိုမျိုးဝါရဖျက်လဲဆိုတာတစ်ချက်တော့ကြည့်လာပါနော်။အောင်စီဟာစီးရင်နဲ့သူတို့ရဲ့ပုံကိုယ်ရေးအတွင်းသတင်းကိစ္စတွေနဲ့ပတ်သက်ပြီးသတင်းသူသတင်းမားတွေကိုသတင်းမီဒီယာတွေစီကိုရည်ရွယ်ချက်ရှိရှိလိုက်လံပေးဖို့ရန်စေခိုင်းလို့ဆောင်ရွက်ရှိတယ်လို့စစ်တပ်နဲ့ဆက်နွယ်နေတဲ့သတင်းရှင်းမြစ်ကပြောပါတယ်။စစ်တောင်စီတက်ကထိုးသွင်းလုံဆောင်ခြင်းနဲ့သူတို့ခိုင်းစေထားတဲ့ပေးပို့လာတဲ့သတင်းမှားတွေကိုဖွင့်ပြခဲ့တဲ့
တရင်မီဒီယာတွေကိုပြည်သူလူထုကအယုံကြည်မဲ့လာစေရန်မှန်ကန်တဲ့သတင်းဖွံ့ဖြိုးချက်တွေကိုအားသတင်းမှဟုထင်မြင်လာစေရန်နဲ့စစ်တပ်နဲ့အာဏာသိမ်းမှုအပေါ်ထောက်ခံရေးသားခြင်းမရှိတဲ့သတင်းမီဒီယာတွေကဖွံ့ဖြိုးထားတဲ့သတင်းတွေကိုမှန်ကန်မှုမရှိကြောင်းတသက်ပြချက်တွေနဲ့ထုတ်ဖော်ပြီးအရှက်ရစေရန်ရည်ရွယ်တယ်လို့သတင်းရှင်းမြစ်ကဆိုပါတယ်။ကျမဆိုသတင်း page ကိုကြားရတယ် page ကိုလာပေးတဲ့သတင်းတိုင်းကိုကျမတို့ကတင်းလို့မရဘူးစီးစစ်ရတယ်။အခုသတင်းတူသတင်းမားကိုဘလူပေးတယ်လဲဆိုတော့ပထမပိုင်းစီးသတင်းတွေအတွင်းရေးတွေကိုတိတိကျကျမှန်မှန်ကန်ကန်ပေးတာ10ခုပေးရင်10ခုမှန်တယ်အဲ့တော့ကျမတို့ကလာပေးတဲ့သတင်းပေးသူကိုမှန်ကန်တိကျတဲ့သတင်းရှင်းမြစ်ဖြင့်မှတ်ယူပြီးတိကျဖော်ပြလိုက်တဲ့အခါကျတော့မှစစ်ကောင်စီကကျမတို့ရဲ့သတင်းမှာကြောင်းတက်တင်နေတကွာထုတ်ချလာရောအခုနောက်ပိုင်းသတင်းပေးတွေကိုတိကျစီစစ်နေရတယ်သူမယုံကိုမယုံခင်လာကြတာပေါ့လို့ကီရင်မီဒီယာတခုမှအဒီတာတခုက ARE Time ကိုပြောပါတယ်စီအိုစုအပေါ်ထောက်ခံရေးသားခြင်းမရှိတဲ့သတင်းမီဒီယာတိုက်တွေပေါ်ပြည်သူကအယုံကြည်မဲ့လာစေရန်သာမကပဲတက်တွင်းသတင်းပေးပြည်သူအခေါ်ဖရဲသီးပေကိုပါသတင်းမီဒီယာကအယုံကြည်မဲ့လာစေရန်စစ်ကောင်စီကလုံးကျန်ဖန်တီးထားတဲ့သတင်းတုသတင်းမတွေကိုထုတ်လွှင့်ပြီးအဲ့ဒီသတင်းအစအနမှတဆင့်တက်တွင်းဖရဲသီးကိုဖမ်းဆီးရန်ရည်ရွယ်ပြီးလုံဆောင်နေတာလို့စီအေးသတင်းတွေကိုပေးပို့နေတဲ့စီကသိရပါတယ်နောက်တက်တွင်းဖရဲသီးတွေကိုဖမ်းဆီးနိုင်မှုစီမံချက်တစ်ခုအနေနဲ့ကိုဆွဲပြီးအပေါ်ရန်သတင်းထုတ်ပေးတာတကယ်တက်တွင်ဖရဲသည့်အစီဖြစ်ပေမဲ့ကျမတို့ကိုသတင်းအမှန်မပေးနိုင်တော့ဘူးကျမတို့ကလည်းသတင်းရှင်းမြစ်ကခိုင်းမာနေခဲ့တော့သတင်းမားကိုဖော်ပြမိတယ်လို့ဖြစ်ကုန်တယ်အဲ့လိုဖြစ်လာပြီးနောက်ပိုင်းတက်တွင်သတင်းရှင်းမြစ်ကလည်းသတင်းလာမပေးရတော့ဘူးလို့ပြည်တွင်းမီဒီယာတခုမှအေဒီတာကဆိုပါတယ်စစ်ကောင်စီဟာတက်တွင်သတင်းရှင်းမြစ်နဲ့သတင်းမီဒီယာချိတ်ဆက်မှုပြပြစီရင်တဲ့တက်တွင်သတင်းရှင်းမြစ်ကိုဖမ်းဆီးနိုင်ရန်အတွက်လုံခြံသတင်းလွှင့်ခြင်းတွေကိုစနစ်တကျလုံဆောင်နေတယ်လို့သိရပါတယ်စစ်ကောင်စီကစိုက်ဝါထဲတဲ့ဖွဲ့ကိုတမင်တကာတကူးတကဖွဲ့စည်းထားတာရှိရဲ့အဲ့ဒီဖွဲ့ကဂိဘုတ်ပြိုင်သူကင်မီတစ်ချိန်တည်းမှာပဲသတင်းတစ်ခုကိုပြိုင်သူခန့်တာဥပမာတွန်ဆန်းစုကြည်လူပီတို့သူ့ရဲ့နေအိမ်ချမ်းမှ54ကိုပြန်ပို့ပြီးတော့တမရကြီးဝင်းမြင့်ကိုထောင်ပြောင်းပြီးတော့သတင်းဖြန့်တာပေါ့နောက်အဲ့လိုမျိုးတွေအပြင်စီရင်မနှောက်ရှက်ဖြောင်းတဲ့ရင်အားဘလောင်းနဲ့ချီတက်လာပြီးတော့စီရင်အားပြုံးပြီးလို့တက်ဆုပ်သွားပြီးတော့ဓာရီကိုလည်း Facebook နဲ့ Telegram group တွေမှာဖြန့်ကြတာအခုသတင်းတူတွေလိုက်ပေးတဲ့အဖွဲ့ကအဲ့လိုမဟုတ်ဘူးသတင်းမီဒီယာတွေရဲ့ page messenger ကိုတွားပြီးသတင်းလုံးဝလွှဲနေတာမျိုးမဟုတ်ဘဲထင်အောင်ထင်မှားဖြစ်တဲ့သတင်းမျိုးကိုလာပေးတာစင်ချက်မှ၅ချက်မှန်တဲ့သတင်းမျိုးပေါ့ရည်ရွယ်ချက်ရှိရှိကိုစစ်ကောင်စီကလုံနေတာလို့သတင်း editor တူက ARE time ကိုပြောပါတယ်ပြီးခဲ့တဲ့ April 9ရက်နေ့ညကမော်လမြိုင်မြို့အရှေ့တောင်တိုင်းစစ်ဌာနချုပ်တွင်အစည်းအဝေးလုပ်ရင်းအသေးခံ drone စာမိခဲ့တဲ့ဒုစစ်ကောင်ဆောင်ဒုတိယဗိုလ်ချုပ်မှုကြီးစွန်းဝင်းနဲ့ပတ်သက်တဲ့ဒုချုပ်စိုးဝင်းသိပြီဆိုတဲ့သတင်းကိုမီဒီယာများထံသို့ပေးပို့ခဲ့ရာကြောင့်သတင်းဌာနအများစုကလက်ခံရရှိခဲ့ပါတယ်။ဒါ့အပြင်ဒုချုပ်စိုးဝင်းဒူမြင့်ကွင်းတို့မထွက်နိုင်တဲ့14ရက်မြောက်မှာလဲဒုချုပ်စိုးဝင်းမျက်နှာတစ်ချမ်းပျက်စီးပြီးကိုမဝင်နေပြီဆိုတဲ့သတင်းကိုသတင်းတိုက်စဲခုတက်မင်းကလက်ခံရရှိခဲ့ကြတာပါ။အဲ့ဒီလိုသတင်းတူသတင်းမားတွေဖြန့်ဝေပြီးနောက်ဒုချုပ်စိုးဝင်းကျမ်းမာရေးကောင်းမွန်ကမော်လမြိုင်စစ်ဆေးရုံမှာကြီးရှုစစ်ဆေးနေတဲ့ပုံတွေကိုစစ်ကောင်စီကထုတ်ပြလာခဲ့ပါတယ်။ကြပြင်းလဲစဲဝင်ကြီးဟောင်းဦးမြင့်လိုင်ကိုဖမ်းဆီးထိန်းသိမ်းပြီးနောက်သူတို့နဲ့အမှုတွဲ၍စစ်ကောင်ဆောင်၏အကြံပေးပုဂ္ဂိုလ်ဖြစ်သူဒုတိယဗိုလ်ချုပ်ကြီးညိုစောကိုဧပြီလ10ရက်နေ့ကဖမ်းဆီးစစ်ဆေးနေတယ်ဆိုတဲ့သတင်းကိုလည်းတက်တွင်းသတင်းရင်းမြစ်ကပေးသည့်အချက်အလက်များဖြင့်သတင်းတိုင်းများကလက်ခံရရှိခဲ့ကြပါသည်ဒုဗိုလ်ချုပ်ကြီးညိုစောကိုနဲစဲဝင်ကြီးဟောင်းဦးမြင့်လိုင်နဲ့အဖွဲ့မဘာတာအဖွဲ့ကြံ့ခိုင်ရေးအဖွဲ့တို့နဲ့ပူးပေါင်းပြီးစစ်ကောင်ဆောင်ကိုဖြုတ်ချကာဒုချုပ်စိုးဝင်းကိုနေရပေးမယ်ဆိုတဲ့သတင်းကြောင့်ဖမ်းဆီးတာလို့သတင်းတိုင်းများကိုသတင်းပေးပို့ခဲ့တယ်လို့သိရပါတယ်။ဟုတ်ပြီကျွန်တော်ဆုံးပါတော့ဒီထိုင်းနိုင်ငံမှာပေါ့နော် control တွေဝယ်ထားတဲ့မြန်မာတွေရဲ့စီးရင်နေရပေါ့နော်။ဘယ်လိုမျိုးအခြေအနေရှိလဲဆိုတာကိုကျွန်မပြောထားတဲ့ဖြစ်လို့တစ်ချက်တော့သွားကြည့်လာနော်။ SingUp နဲ့ Bangkok တွဲလိုက်စစ်မယ်။ဖုန်းမှတ်ပုံတင်ထားတဲ့ SingUp မှတ်ပုံတင်ထားတဲ့ SingUp နဲ့ဖွင့်ထားတဲ့ Bangkok မှာရှိတဲ့ဖုန်းကမတူညီစကားမဆက်တစ်ချက်ကြည့်ပါဦးနော်။သူ့အင်ဂျီတွေဆိုရွှဲနေတာပေါ့မင်းမလားထင်တယ်ကျွန်တော်ကလို့ရှိရင်အဲ့ဘန်ကောက်ပိတ်ပြင်မယ်ခင်ဗျားကဘန်ကောက်ဖွင့်တယ်ဗျာအဲ့ဘန်ကောက်မှာပေးထားတဲ့ဖွင့်ဘန်ကောက်ဖွင့်တဲ့ကံပေးထားတဲ့ဖုန်းနံပါတ်ရှိတယ်အဲ့ဖုန်းနံပါတ်နဲ့ခင်ဗျားတုံးနေတဲ့ဖုန်းနံပါတ်နဲ့မတူညီပိတ်မှာခင်ဗျားအမီပေါင်းမှုလို့မတူညီပိတ်မှာအဲ့ဘန်ကောက်ပိတ်ပြင်မှာပိတ်ပြင်မယ်လေဘာကြောင့်လဲဆိုတော့ရှင်းတယ်တို့ကတော့ရှင်းတယ်ဟို digital ချေပြုတ်ပြီးတော့ဒီငွေကြေးခွာချမှုတက်ဖြစ်မှုပေါ်ပေါ်လောဖြစ်လာတဲ့အတွက်တော်တော်လေးကိုစိုးစိုးဝါးဖြစ်လာတဲ့အတွက်ထိုင်းဘက်ကတောင်းတင်းကျပ်တင်းနဲ့ပိတ်မှာလို့ပြောတာဟောဆိုတော့သူ့ဘက်ကပြောရင်သူမှန်တယ်သူ့နိုင်ငံအတွက်သူကရှင်းရှင်းသူ့နိုင်ငံမှာဒီ digital currency ပါဝင်ဒီ digital ကိုနည်းပညာခြေပြုပြီးတော့ဒီငွေကြေးခွာခြားမှုတွေငွေကြေးကိစ္စတွေအများကြီးပဲအကြီးအကျယ်ဖြစ်နေတယ်ဖြစ်တဲ့အခါကျတော့ထိုင်းကလည်းဒါကိုသိတဲ့အခါကျတော့ဒ
ီကျွန်တော်ပေါ်ထားပါတော့ကျွန်တော်ကဘန်ကောက်မှာကျွန်တော်ဥမှာပြောကျွန်တော်ကိုကျွန်တော်ပြီးတော့ဗျာခင်ဗျားတို့ပြီးရတာမောလေကျွန်တော်ပြောမယ်ကျွန်တော်ဘန်ကောက်မှာဘတ်တထောင်အကောင့်လေးပို့ဘန်ကောက်မှာဘတ်တထောင်ထည့်ထားတယ်ကျွန်တော်အဲ့တော့ single လေးတစ်ခုကျွန်တော်သွား register လုပ်ထားတဲ့ single လေးနဲ့ကျွန်တော်ထည့်လိုက်တာအခုအဲ့ single ကကျွန်တော်ရှိမှာရှိသေးလားမရှိသလားတော့ကျွန်တော်မသိတော့ဘာကျွန်တော်ဒီမေးရတော့ကြည့်ရပြီအဲ့ single ကရှိနေအောင်ဘယ် number နေမှလဲကျွန်တော်မသိဘူးအဲ့တော့အခုလေကျွန်တော်ကနောက်တစ်ခေါက်ဘက်ကောက်ကိုပြန်သွားလို့ကျွန်တော်အဲ့ single တစ်ခုပြန်ဖွင့်လိုက်တဲ့ on တဲ့ခါမှာကျွန်တော်နံပါတ်ကနံပါတ်ကြီးပြောင်းသွားလို့နံပါတ်ပြောင်းသွားတယ်ဆိုရင်သူကကြည့်လိုက်မယ်ဒီနံပါတ်နဲ့ဒီကောင်နဲ့ဒါနဲ့ဒီမှာဘန်ကောက်နံပါတ်နဲ့မတူဘူးဒီကောင်ကြည့်ရတာဘာလဲမသိဘူးဆိုပြီးကျွန်တော်ဘန်ကောက်ကိုကင်ထုတ်လိုက်မှာကင်ထုတ်လိုက်ရင်ကျွန်တော်ဘတ်ထောင်ဆုံးရှုံးသွားပြီကျွန်တော်ဘတ်ထောင်ဆုံးရှုံးသွားပြီကျွန်တော်ဘန်ကပိတ်ခံရပြီဘန်ကောက် okay ဘာမှမဘတ်ထောင်ဘာမှမဖြစ်ဘူးလို့ခင်ဗျားတို့ထင်မယ်လူတစ်ယောက်ထဲအတွက်ဘတ်ထောင်ဘာမှမဖြစ်ဘူးမယ်အကယ်၍မြန်မာနိုင်ငံကလူတန်းရှိရင်ဘတ်တန်းတစ်ထောင်ဗျခုမှမြန်မာနိုင်ငံကတန်းကအဲ့လိုကျွန်တော်လူသားဖြစ်ခဲ့ရင်ဘတ်တန်းတစ်ထောင်ကိုင်းတာထိုင်းအဲ့လိုကိုင်းတာဒါထိုင်းတယ်တကယ်ဟောပါပဲကောင်းပါတယ်သူတို့ရဲ့မူတွေသူတို့ကောင်းတယ်ဗျဆိုတော့မြန်မာနိုင်ငံမှာဒါအဲ့လိုဘန်အကောင့်နဲ့ဖုန်းကနဲ့ဒါအဲ့လိုလှုပ်ကြီးအာဒါဟာမြန်မာနိုင်ငံသားတွေဖိနှိပ်တာချုပ်ချယ်တာကန့်တတ်တာဘာဖြစ်တာအခါမျိုးမျိုးကိုပြောမှာဒါပေမဲ့ဘန်ကောင့်မှာအဲ့လိုလုပ်တဲ့ခါကျတော့ထိုင်းအဲ့လိုလုပ်တာဘယ်ကောင်မပြောရဘူးအခုကျွန်တော်လည်းမပြောရဘူးလीသွားပြောကြည့်ပါလားကျွန်တော်တော့ပြောကျွန်တော်ပြင်ဝင်ခွင့်တော့ပြင်မလို့ခင်ဗျာရှင်းရပါပဲဘာလို့တတ်လို့လို့မရဘူးသူ့နိုင်ငံဥပဒေပဲဒါအဲ့တော့ကျွန်တော်တော့စဉ်းစားတော့ဟိုလိုငါအများတကယ်လို့ဘန်ကောက်ပြန်သွားရင်ငါစင်ကအဟောင်းလေးပြန်ရှာအောင်ပါပဲရှာပြီးမရရအောင်ပြန်ထည့်ပြီးဒါလေးနဲ့ဟိုကော့ဒီကော့ခေါ်ယူမှာပဲဟောရင်နေတိုင်းနဲ့ဘတ်တထောင်ကပါပေါင်းမယ်ထက်လည်းပတ်သက်မထည့်ရတော့ဘူးအဲ့တော့ထည့်လည်းမထည့်ရတော့ဘူးထည့်လည်းမထည့်တာကဒီကနေဟိုသွားမှာပဲထည့်တာဟိုသွားရင်လည်းကိုရီးယားရှင်းပြောရင်တော့သူများတွေလို့ပေါ်ပေါ်လေးသုံးနေတာမဟုတ်ဘူးအဲ့တော့ကိုရီးယားလည်းခက်လန့်လန့်နော်အဲ့ဒါတွေကခင်ဗျားတို့ဘန်ကောက်မှာခင်ဗျားဘန်ကောက်ဖွင့်ထားမိတယ်ထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာရှိတဲ့ဘန်တခုမှာဘန်ကောက်ဖွင့်ထားမိတယ်ဆိုရင်ခင်ဗျားဖွင့်ထားတဲ့ဘန်အကောင့်နဲ့မြန်မာတွေအတွက်ပြောတာကျန်တဲ့နိုင်ငံတွေကြောင့်စိတ်ဝင်စားဘူးခင်ဗျားဖွင့်ထားတဲ့ဘန်အကောင့်မှာပါတဲ့ဖုန်းနံပါတ်နဲ့ဖုန်းနံပါတ်နဲ့ခင်ဗျားလက်ရှိကိုင်တဲ့ဖုန်းနံပါတ် ID ပေါ့နော်မှတ်ပုံတင်ထားပြီးသား ID ဖုန်းနံပါတ်နဲ့တူနေဖို့လိုအပ်တယ်မတူနေချက်ချင်းပြန်ချိန်ပါမချိန်ရင်ခင်ဗျား28ရက်နေ့ကစပြီးရက်ပေါင်း100နဲ့ဆိုတဲ့မှာဆွတ်ထုတ်လိုက်တဲ့အခါအကုန်လုံးတန်းစီထွက်လာပြီးတော့အကုန်လုံးဝုန်တိုင်းဖုန်းကကို့မှာရှိတဲ့ဘန်ကောက်ပိုင်ဆိုင်မှုတွေ0ဖြစ်သွားနိုင်ပါတယ်ဒါကြောင့်မြန်မာနိုင်ငံသားတွေရဲ့ဟိုပိုင်ဆိုင်မှုတွေကိုကျွန်တော်ထိုင်းမှာရှိတဲ့ပိုင်ဆိုင်မှုတွေကိုကျွန်တော်ကာကွယ်ပေးလို့လိုတဲ့ဆန္ဒနဲ့ပြောတာပါကျွန်တော်တထောင်တော့သုံးပြီထင်ပါတယ်ဗျာကျွန်တော်တထောင်သုံးပြီထင်ပါတယ်ဒီသတင်းကတော့เนาะကျွန်တော်တို့ဒီထိုင်းနိုင်ငံမှာရှိတဲ့ဒီတော်လိုင်းဘက်တော့ဒါရီစီကနေထွက်လာရင်တော့တရင်မှာပေါ့เนาะသူပါးစပ်ကထွက်လာတော့တက်မြောင်ရောခင်ဗျားတို့ကျွန်တော်လို့မဆုံးသေးနဲ့ဒါတော့ကျွန်တော်ပို့ဝင်လင်ပြောတာဒီထိုင်းရဲ့အဲ့ဒီ issue ကိစ္စပြောရင်ထိုင်းရဲ့အဲတတော်အသေးစိတ်တော့ကျွန်တော်ပြောတော့ပေါ့เนาะထိုင်းရဲ့အဲ့ဒီ issue ပြောရင်ထိုင်းမှာမြန်မာနိုင်ငံသားတွေပြီးဟိုအဝဲအိမ်ဝဲတာရုရှားကိုကြော်တက်သွားတယ်ဆိုတော့အဲတေဟုတ်ပါလားပေါ့ကျွန်တော်မြန်မာတွေဆင်းရဲတယ်ဆင်းရဲတယ်ဗမာဆင်းရဲတာတော့လို့နော်ဆိုင်တိုင်းမှာတဲ့ဟိုဟာအိမ်ဝဲတာမြန်မာကရုရှားကိုကြော်တက်သွားတယ်တဲ့ဆိုတော့ကျွန်တော်ပွင့်လင်းပြောရရင်တော့ဒါဆုံးရှုံးမှုနင်းနာမှုတွေဗျဘလောက်လဲလို့မေးရင်မြန်မာနိုင်ငံသား392ဦးထက်မနည်းသောလူပုဂ္ဂိုလ်သို့မဟုတ်အမည်နာမဟာ392ဦးထက်မနည်းသောအမည်နာမသို့မဟုတ်လူပုဂ္ဂိုလ်ရာအခန်းပေါင်း392ခန်းတိတိဝယ်ခဲ့တယ်ဒီလေးလအတွင်းမှာ2024လေးလအတွင်းမှာဝယ်ခဲ့တယ်အဲ့ဒီအတွက် Thai Baht ကို 2.21 billion Thai Baht 2.21 billion ဘို့ဝယ်ပလိုက်တာတဲ့ဒေါ်လာနဲ့ဆိုဒေါ်လာတန်း60ကျော်ဘူး61တန်းနီးပါးပေါ့ဗျာပတ်ချာလဲပေါ့အဲ့လောက်နီးပါးဝယ်လိုက်တာဝယ်လိုက်ရဆိုတော့လေးလအတွင်းမှာဒေါ်လာတန်း60ကျော်61တန်းလောက်ဝယ်သွားအဲ့တော့ကျွန်တော်သိချင်တာအစိုးရနတ်ဆက်ကအစိုးရကိုကျွန်တော်ယူလီယံမေးခွန်းထုတ်မယ်နိုင်ငံသားဝေသုံးဆွဲခွင့်ကိုခင်ဗျားတို့ကန့်တတ်ထားတယ်မဟုတ်ဘူးလားထိန်းတို့ဘယ်လိုကောင်းမလဲဒီဟိုအရင်တလောကြီးရှိမှဆိုထိတ်နိုင်မဟုတ်ဘူးလားဟိုအလွန်ကြုံနေတုံးပြီးတော့ဆွတ်ဆက်ပြီးတော့ဘာဖြစ်လို့ဒုက္ခရောက်မှဆိုနိုင်ငံသားငွေနဲ့ပတ်သက်ဘာပြောဒီ FSC ကနေသေချာကြိုက်တွဲထိတ်ချောက်ထားတယ်မဟုတ်ဘူးလားစနစ်တကျပေါ့ထိတ်ချောက်ထားတယ်မဟုတ်ဘူးလားအဲ့လိုထိတ်ချောက်ထားရဆိုဒီလေးလာတုန်းကဒေါ်လာတန်း60ဘတ်ထိုင်းမှာသွားပြီးတော့ဒေါ်လာတန်း60ဘတ် 2.21 ဘီလီယံဘတ်ထိုင်းမှာသွားဝယ်တာကိုဘယ်သူကဘယ်လိုဒီရောက်သွားတာတော့နော်ကျွန်တော်မရှင်းဘူးအဲ့ဒါနောက်တစ်ခုကဒီ 2.21 ဘီလီယံကိုဘယ်လိုလွှဲလိုက်တာလဲဘာနဲ့လွှဲတာလဲခွန်တီနဲ့လားတရားဝင်လာဘာနဲ့လွှဲတာလဲကျွန်တော်အဲ့ဒါကိုလည်းသိချာရှင်းရှင်းလင်းသိနေတယ်အစိုးရကမေးခွန်းထုတ်တာရှင်းရှင်းလေးပဲခင်ဗျားတို့ဘလို့လွှဲသွားလဲခင်ဗျားတို့သိလားကျွန်တော်လည်းမသိဘူးခင်ဗျားတို့ဟိုသိမယ်သိရင်ပြောပါဘလို့လုပ်တာတော့ဟုတ်လို့ဒါဟွန်တီနဲ့လားတရားဝင်လားတရားဝင်ဆိုရင်ပြည်တွင်းမှာဟိုဘက်ဒီဘက်ကိုပတ်စံလေးအကောင့်လေးဟိုဒီ A ကနေ B ကိုပြောင်းတာပတ်စံ3,000ကျော်ရနဲ့အကြောင်းကြားပါစီးရင်ပို့ပါဟိုအားလို့ပါတရားလို့ဆိုပြည်တွင်းမှာပတ်စံ3ဆွဲတာကိုကျွန်တော်ခင်ဗျားတို့ကကန့်တတ်ပြီးတော့ကြက်ငွေပဲနော်3,000ဒီဘက်3,000ကိုကျွန်တော်3,000နောက်ထပ်3,000ချေးဟိုရသေးအဲ့လိုပေါ့နမူနာပေါ့ A ကနေ B ကိုချေးပတ်စံကြောင့်ချေး3,000ကျော်ချေးနေတော့ဘာကြောင့်ဆိုတော့အကြောင်းပြချက်နဲ့ report လောက်ရသေးတယ်ဟာဥပမာနိုင်ငံသားကိုပတ်စံတလောထွက်သွားတာကြတော့မသိဘူးဆိုရင်တော့အဲအဲ့ဒါတော့ပြဿနာပဲ NASA ကမထိန်းချောင်းတော့ဘူးလားဒီကိစ္စကိုနိုင်ငံသားကိုတလောထွက်သွားတာနော်ကိုယ်နိုင်ငံပတ်စံထွက်သွားတလောအဲ့ဝယ်တဲ့လူတွေထဲမှာဘလို့လူမျိုးတွေပါလဲဆိုတော့လေကျွန်တော်တို့တကယ်လိုက်ရင်ပေါ်တယ်သိတယ်ပေါ်တယ်သိတယ်ပြီးတော့အဲ့နိုင်ငံသားကထိုင်းမှာရှိတဲ့ဘန်ကောက်ကွန်တိုတွေကိုမြန်မာပြည်မှာလာရောင်းတာကိုပွဲသားလုပ်ပြီးရောင်းစားနေတဲ့အုပ်စုကလည်းအများကြီးပဲအဲ့ဒီလူတွေကိုစီးရင်ကောက်လိုက်တာနဲ့ဗျာခင်ဗျာဘဲကောင်ဝဲတော့ဆိုပေါ်တာပြည်ရတယ်ဗမာလည်းအခွန်ဗမာဆောင်ထားလေ
တော့ဒါပြောရအောင်နော်အွန်လိုင်းမှာတယုံချင်းနေတယ်ဗျနော်ဒါထိုင်းဒီထိုင်းမှာကွန်လိုတွေဝယ်လို့ရပါဆိုရင်ဒီအမှုပညာရှင်တွေတော့ပါသေးတယ်နော်ပြည်တွင်းမှာလာအိန္ဒိယလိုမြေခေါ်တကွက်ဝယ်ဝါဝယ်30%ဆောင်ဆိုဆောင်ခိုင်းမယ်ဖမ်းဒိုင်ကောက်ဘန်ကောက်မှာတော့ဝယ်တဲ့ပတ်စံကြတော့ဗမာတော့ဟောဟာနားစကားဘာမှမလုပ်ဘူးလားကျွန်တော်နားမလဲတော့အခုစီးရင်နဲ့ထွက်လာတော့ဒိုနေရှင်းဖော်ပြလို့စီးရင်ထွက်လာဟာ392ခန်းဘတ် 2.2 billion 2.21 billion ဟာအဲ့ဒါကြီးကိုတော့ကိုယ့်နိုင်ငံရဲ့ပတ်စံတွေသူများနိုင်ငံကိုရိုးစီးသွားတာကျွန်တော်တို့ပြန်မရတော့ဘူးပြီးသွားပြီပြန်ရချင်းဟိုမှာသွားရောင်းရှုံးပါပဲပြန်ပြီးတော့ရောင်းရင်မျက်ဖို့မလိုဘူးထိုင်းမှာအိမ်ရောင်းလို့မျက်တယ်ဆိုတော့ရှားတယ်မမျက်ဖို့သိရှားတယ်အဲ့တော့ဒီငွေတွေကနိုင်ငံပိုင်မြန်မာကမြန်မာနိုင်ငံသားတွေပိုင်တဲ့ငွေတွေကဟိုဘက်ကိုရွေ့သွားတာဒါကြီးကအစိုးရအနေနဲ့ policy တစ်ခုတွေတရားစဉ်းစားဖို့သင်ပြီးထင်တာပဲဒါမှမဟုတ်လည်းဘာလို့မစဉ်းစားလဲတော့ကျွန်တော်မသိဘူးပေါ့နော်ကျွန်တော်တို့မသိဘူးခင်ဗျားတို့အနေနဲ့လည်းလိုက်စဉ်းစားပေးကြအောင်ဒါသိပြီးတော့မကောင်းတဲ့လက္ခဏာတော့မဟုတ်ဘူးပြီးတော့အဲ့ဒီရောင်းဝယ်ကိစ္စတွေနဲ့ပတ်သက်စိတ်ဝင်စားဖို့ကောင်းတာရှိတယ်လို့ကျွန်တော်ကြားတယ်။ Okay ။ဒါကြောင့်ကျွန်တော်ပြောချင်ဘူး။မနေ့ပြန်ကျွန်တော်တို့ statement ကြားနေမှာခါတော့ဝယ်ဖက်ကျွန်တော်ရေးထားတယ်။တေချာလေးကျွန်တော်တို့လုပ်ထားတယ်။တေချာလေးကျွန်တော်ထောက်ပြထားတယ်။ point လေးတစ်ခုတစ်ခုထောက်ပြထားတယ်။ Okay ။ကျွန်တော်ပြောတာဒီလောက်ပါပဲနော်။သူ့ channel လည်းရောင်းမကောင်းဆိုတော့ကြော်ညာလိုက်ရသေးတယ်။ Okay ။ဒီနေ့လည်းပိုင်းသတင်းတွေကဒီလောက်ပါပဲနော်။အစားဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ။နေမကောင်းတဲ့အတွက်ကြားထဲမှာပါပဲနော်။ကျွန်တော်တင်ဆက်မှုလေးနေသွားတဲ့အတွက်တောင်းပန်ပါတယ်နော်။နောက်ထပ်သတင်းတွေကိုလည်းကျွန်တော်ပြန်တွေ့ကြမှာနော်။